is Radio NUG, the voice of the National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16 meter, 17.710 megahertz daily at 8 a.m. and 25 meter, 12 megahertz at 8 p.m. Myanmar Standard Time. Radio NUG ကိုမနက်၈နာရီမှာလိုင်းဒမီတာ16မီတာ19.87 MHz ညဘက်မှာလိုင်းဒမီတာ25မီတာ17 MHz တိုက်ရိုက်ဖမ်းယူနားဆင်နိုင်ပါပြီဆရာနာရှင်ပေးပါလေကိန်းဝေးပြီးကိုစိတ်နှပါကျမ်းမာလုံးကြုံကြပါစေလို့ရေဒီယို NUG ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ခင်ဗျာရေဒီယို NUG ရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကိုစတင်ထုတ်လွှင့်တော့မှာဖြစ်ပါတယ်ယခုဆက်လက်ပြီးစက်တင်ဘာလ25ရက်ရပြည်တွင်းသတင်းများကိုတင်ဆက်ပေးပါမယ်ကျွန်တော်ကတော့အမေဦးပါပါခင်ဗျာသတင်းကောင်းစင်တွေကတော့ရှမ်းပြည်မြောက်ပိုင်းရှိဆက်ရှောင်စခန်းတွင်ရိတ်ခါများပြန့်လည်နေပြီးစံပြုတ်တာတောက်နေရတဲ့တဲ့ပိတ်ခံထားရတဲ့တရုတ်နယ်စပ်ကုန်သွယ်ရေးကမြမစီးပွားရေးကိုများစွာထိခိုက်နေတဲ့တဲ့နဲ့ဖြစ်ပါတယ်ယခုဆက်လက်ပြီးရှမ်းပြည်မြောက်ပိုင်းရှိဆက်ရှောင်စခန်းတွင်ရိတ်ခါများပြန့်လည်နေပြီး